တရားတော်ကိုစိတ်ချမ်းသာစွာနာယူနိုင်ကြပါပြီ။မြတ်ဗုဒ္ဓရဲ့သာသနာတော်နှစ်2564ခုနှစ်လူတို့ဩဘာကောစာသက္ကတိ1382ခုနှစ်နရောလပြည့်ကျော်6ရက်ခရစ်သက္ကတိ2020ခုနှစ်ဇန်နဝါရီလ4ရက်တနင်္လာနေ့လွတ်လပ်ရေးနေ့အောင်မြင်တော်ရဓမ္မရည်သာကျောင်းတည်ရည်တွင်၌အောင်မြင်သာသနာပြုအကျိုးဆောင်ဖွဲ့မှဆင်ခြင်းပါပြုလုပ်သည့်5ရက်တာအိမ်တွင်အွန်လိုင်းတရားစခန်းရဲ့ပင်စမမြောက်နေ့နေ့လယ်ပိုင်းတိကျဓမ္မဒါနအမတဒါနအဖြစ်ဖြစ်လူတိုင်းကြတဲ့လူရှင်များကတော့မြဝတီမြို့နေပါပါဥကျော်စွေအဖို့မူမိုးတော်ခင်မြို့ခိုင်တာထွေစောမင်းခန့်ထူးခေါ်ဥပမာရဲ့ဒီကနေ့လွတ်လပ်ရေးနေ့ကြရောက်တဲ့ငွေနေ့အထိမ့်မဲ့ဖြစ်ဖြစ်ဓမ္မဒါနတရားအလူအမတဒါနအမြဲနိဗ္ဗာန်အလှူဖြစ်ဖြစ်အလုံးသောတန်တရာဤဆွေတော်မျိုးတော်ပေါင်းတို့ဟာမြတ်ဗုဒ္ဓ၏အလှူတော်ကြကျေးဇူးတော်ရှင်အဂ္ဂမဟာမန္တိတမုဂုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒယအတိုင်းယနေ့ကျေးဇူးဆက်ဟောကြားအပ်သည့်လူတိုင်းရှုပါဝိပဿနာအမိယသည့်တရားဒေသနာတော်တရားရှုဖို့ဘာဖြစ်လို့လူတိုင်းတရားရှုသင့်လဲလို့မေးရင်လူဘဝမှာတရားအလုံးအထုတ်လို့ကောင်းတဲ့အချိန်ပဲလူဘဝရောက်ခိုက်မှာတရားဓမ္မဝိပဿနာအလုံးအထုတ်ဖို့ရန်အတွက်အကောင်းဆုံးအချိန်ဘို့လို့လူတိုင်းရှုပါဝိပဿနာတဲ့တော်ရှင်ဘုရားနတ်ပြည်မှာကောတရားမလို့မရဘူးလားလို့မေးခဲ့လို့ရှိရင်တော့အိုးဓမ္မခရိကနတ်သားတွေနတ်ပြည်မှာလည်းရှိပါလေနတ်ပြည်ကျန်တော့ကာမဂုဏ်ထူတယ်တဲ့ထက်ကြောင့်ဟိုနတ်ပြည်ရောက်လာမရောက်လာဟိုကျတရားအထုတ်နိုင်လားမထုတ်နိုင်လားဆိုတာခင်ဗျားတို့စိတ်တို့မကျိသေးဘူးတရားအထုတ်ဖို့อ่ะတရားလို့ဝိပဿနာအလုပ်ကနတ်ပြည်ရောက်မှအထုတ်ဖို့ ਆ လဲမကျိသေးဘူးနဘောကဘာဖြစ်မှမှမသိပဲနဲ့ကိုကိုကိုငါသိဘာဖြစ်မှလဲလို့ကိုကိုကိုမေးကြည့်ဒီမိကုံဖြေရတာတော်တော်ခက်တဲ့မိကုံပဲငါသိဘာဖြစ်မှလဲလို့မေးရင်လူသေးလူတွေကြည့်ဖြစ်တာမဟုတ်ဘူးလူတွေကထင်ထားတာငါလူသေးလူပဲပြန်ဖြစ်မယ်ထင်တာမဟုတ်ဘူးအကောင်းဘက်ကိုလည်းဥတီသွားနိုင်တယ်အဆိုးဘက်ကိုလည်းဥတီသွားနိုင်တယ်လူသေးရဲ့တိရစ္ဆာန်လည်းဖြစ်နိုင်တာပဲ။ငရဲလည်းကြသွားနိုင်တာပဲ။တသိပိဋ္ဌာတွေလည်းဖြစ်နိုင်တာပဲ။ဒါကအဆုဘကော။အကောင်းဘကလူသေးရဲ့လည်းပဲလူတော့ပြန်ဖြစ်နိုင်တယ်။အချောင်တော့မရဘူး။ဒါနသီလပါမ။လူရဲ့နဲ့ပြန်ဖြစ်မယ်အချောင်တော့မရဘူး။ဒါနသီလပါမ။လူသေးရင်မြမဖြစ်နိုင်တယ်တဲ့သမထတွေပါမှာသူတို့ဆိုလိုတာတော့လူ့ဘဝရောက်ခိုက်ကလေးမှာနေရာကြည်ရာခဏထောင်းအာရမအာရခဏထောင်းဘလို့ ਆ ပါလေဒီအလုတ်ကိုလှုပ်တင်တယ်ဝိပဿနာအလုတ်ဝိပဿနာအလုတ်ဆိုတာသူတော်ကောင်းတွေမှတ်ထားရုပ်တရားကိုခန္ဓာမှာရှိနေတဲ့ယုံနံကိုဆင်ခြင်းနေတော့ယုံနာသဘာဝကိုသိတော့ယုံနာပေါ်မှာခင်တဲ့လောဘတဏှာလျှော့ချတဲ့လုပ်ငန်းပဲဒီလုပ်ငန်းကဝိပဿနာလို့အထုတ်တာဟာစွရတာဘာမှမရှိဘူးတရားအထုတ်တာတော့မှန်တယ်ကုစိတ်ထဲကုခန္ဓာမှာရှိနေတဲ့အမှန်တရားတွေကိုမသိရင်တကယ်မချမ်းသာသေးဘူးမအေးချမ်းဒါကြောင့်အမှန်တိုင်းမှာလောက်ရမှာလဲသိဖို့ရန်အတွက်မသိရင်မသိတဲ့မသိတာအဝိဇ္ဇာပဲမသိတဲ့နောက်ကကပ်ပါလာတာကဘာလဲလို့မေးမသိလို့ဘာလို့တာလဲဆိုခင်တွယ်တဲ့တဏှာတဲ့အဲ့ဒါအခြေခံ root နှစ်ခုဟာ
ချိန်ကဘေ့စ်ကအဲ့ဒါပဲတတဝါရီရဲ့ဒုက္ခဖြစ်ရခြင်းရဲ့အကြောင်းတရားဟာဒါပဲ။အဲကြောင့်ဘဝတန်ត្រာကျင်လည်ခဲ့တဲ့တတဝါရီဘလို့နေကြလဲလို့မသိပြောပြောနေတာ။ဒီသားဒီသမီးဒီဆွေဒီမျိုးဒီမြစ်ဒီကျွတ်ဒီဆွေ90မျိုးကို90တွေနဲ့ခွဲရမှလည်းသိတယ်။ဒါပေမဲ့လို့အဲ့ဒါတွေကလည်းမယုံနိုင်ဘူး။နှောင်အိမ်ထဲမှာနေနှောင်ကျိုးတွေတထွေးကြီးနဲ့နှောင်အိမ်ထဲမှာပဲဘဝနေကုန်းချုပ်ကြရတတ်တော်ရယ်။ဒါကြောင့်မြတ်စွာဘုရားကဒီဝိပဿနာအလုတ်ဟာဘာလုပ်တာလဲလို့မေးရင်လွတ်မြောက်ကြောင်းတရားဒီကနေ့လွတ်လပ်တယ်လွတ်လပ်တယ်ဆိုတာဒါပဲလွတ်လပ်တဲ့စိတ်ဆိုတာကိလေသာမရှိတဲ့စိတ်ကိုပြောတာဗတိနဲ့နေတဲ့စိတ်ကိုပြောတယ်မြတ်စွာဘုရားကလွတ်လပ်ရေးလွတ်လပ်ရေးဆိုတာဘာလွတ်လပ်တာလဲကိုယ့်အကိုကြည့်ဘာနဲ့နေမှလွတ်လပ်တယ်လို့မေးရင်တရားရှိသွားရင်လွတ်လပ်သွားတယ်ချက်ချင်းမုန်းခြင်းမရှိတော့တဘာဝတရားကိုလက်ခံတဲ့စိတ်ကကုသန္တမှာဘာတွေပဲရှိလဲဆိုရင်အမှန်တရားကိုအမှန်တရားပဲလက်ခံတယ်အမှန်ကိုသိတာကအဝိဇ္ဇာချုပ်သွားတာအက negative ပဲမရှိတာပဲဝိဇ္ဇာကညာညာမရှိညာမရှိတဲ့အရာကိုညာကလေးပါသွားတော့အဝိဇ္ဇာချုပ်သွားပြီအဝိဇ္ဇာချုပ်သွားတော့တဏှာဆိုတာအလောဘဖြစ်သွားတယ်အလောဘဖြစ်သွားတယ်အလောဘဆိုတော့ဘာဖြစ်သွားတော့မတွေ့တော့ဘယ်သူမှမတွေ့ဘူးနောက်ဆုံးကိုယ်ခန္ဓာကိုမှမတွေ့တော့ကိုယ်ခန္ဓာမှမတွေ့တော့ဘူးဆိုကိုယ်တော်ရဲ့လမ်းကြောင်းဖြောင့်ပြီလမ်းကြောင်းဖြောင့်တယ်မတွေ့ရင်ဖြောင့်တာပေါ့တွေ့လို့တော့ခင်ဗျားတို့จิตတို့ဒုက္ခကပ်ပါလာပြီးသားပဲသူတရားဘာဖြစ်လို့အထုတ်တင့်တယ်လေဘာဖြစ်လို့အထုတ်တင့်တယ်လဲလို့မေးရင်သူတော်ကောင်းများမှတ်ပါဒီကိလေသာတရားတွေကိုဖြတ်တောက်နိုင်တဲ့အလုတ်ကဝိပဿနာအလုတ်ပဲနေတော့မှလည်းပဲဝိပဿနာအလုတ်ဝါများအထုတ်နေခင်ဗျားတို့ဘာဖြစ်တယ်ဆိုရင်အတုနေပေမဲ့လို့ဘာလဲလို့ကိလေသာချင်းမဆက်သေးတော့ကိလေသာအစာဘာဖြစ်သားလဲဆိုတော့မေတ္တာကရုဏာမုဒိတာနဲ့ဖခင်ကတဏှာနဲ့မချစ်နဲ့မေတ္တာနဲ့ချစ်လို့ရတယ်ကရုဏာနဲ့သူတော်ကောင်းတွေချစ်လို့ရတယ်မုရိဒာနဲ့ချစ်လို့ရတယ်ဥပေက္ခာနဲ့ချစ်လို့ရတယ်လို့ပြောတာတရားခင်ဗျားတို့စဉ်းစားကြည့်တန်ယောစဉ်ဆိုတာကြီးခြိတုပ်ဖို့ယော်ရဲရဲနဲ့အဖြေခတ်တဲ့ကျိုးယုံကြည်မှတင်းမှန်းသိတဲ့ကျိုးခင်ဗျားတို့တရားစဉ်းစားကြည့်ကိုအိမ်ထဲမှာနေဘာမှမတွေ့ဘူးလို့ဗဇက်ကပြောတာတကယ်တော့ကိုယ့်အကူဒီအိမ်ကြီးကနေတသက်လုံးပြန်လာတော့နဲ့ပြန်လာမှုမျိုးနဲ့ခင်ဗျားတို့သူတော်ကောင်းတွေကိုယ်စိတ်နဲ့ကိုယ့်အကူဖြတ်ကြည့်လိုက်စမ်းစိတ်နဲ့ဖြတ်ကြည့်လိုက်ဖြတ်ကြည့်လိုက်ရင်ကိုယ့်အိမ်ပေါ်ကနေပြီးတော့သူတော်ကောင်းတွေအပြီးအပိုင်ဘာတဲ့လို့ဆင်းနိုင်သလားစိတ်နဲ့ခင်ဗျားတို့မလာတော့ခြင်းမျိုးနဲ့ပြဆင်းနိုင်သလားလို့ကိုယ့်အကူခင်ဗျားတို့ဆုံးဖြတ်ချက်ရှိတရားသမားကြတော့ဒီအဖြေကိုပေးနိုင်တယ်ဗျဒါကြောင့်ဘာလို့တင်လဲဆိုလူတိုင်းအထုတ်တဲ့ငငယ်ရရအားထုတ်ရငငယ်ရရဘာဖြစ်မှလဲတက်တာပဲအဖူတက်တာပဲတန်ရောစင်ကိုချော့ချတာအရိယာမဖြစ်သေးတော့ရှိတော့ရှိတယ်ဘာဖြစ်လဲဆိုဖြစ်ကျော်မရှိတာမရှိဘူးတရားသမားတရားအထုတ်ရတယ်လူဖြစ်ဖြစ်ရမ်းဖြစ်ဖြစ်ရှိရင်ပူရမှာပဲရှိရင်ပူရမှာဘာရှိရင်လဲကိလေသာရှိရင်ပူရမှာမရှိတဲ့နေရင်တတ်တာမယ်များရင်ပူမှာပဲဒါကြောင့်အိနေအိကြီးရင်ဒုက္ခပဲဘုန်းကြီးကျောင်းသုံးကျောင်းရှိရင်သုံးဒုက္ခပဲ၄ကျောင်းရှိရင်၄ဒုက္ခပဲသူတော်ကောင်းတွေဘလို့လာလာကြိုက်တယ်လို့လာခင်ဗျားတို့စဉ်းစားပါဗာနေလို့စဉ်းစားရှိရင်တော့ဘာလို့ရမှာလဲဒုက္ခတွေကြည့်ပဲဟောတော့ဒကာကြီးတွေဒကာမကြီးတွေဘာကြောင့်လဲဆိုဝိပဿနာလုပ်ငန်းဆိုတာဘာလုပ်တာလဲခင်ဗျားတို့ဘာလဲတော့ချမ်းသာခြင်းလို့အထုတ်တယ်ဆိုရင်မူမမှန်ဘူးအထုတ်နေလို့ချမ်းသာသွားတာကဘာလဲတော့စစ်မှန်သောလမ်းကြောင်းတစ်ခုပဲဒါကြောင့်ဘာဖြစ်ခြင်းလဲဘာမှမဖြစ်ခြင်းဘူးဖြစ်ခြင်းလို့လောက်တော်မဟုတ်ဘူးအကြောင်းရှိလို့အကျိုးဖြစ်တာတော့ကိုယ်စိတ်ကလက်ခံအောင်ပါပဲဒါကြောင့်ဘာလို့ရမလဲမြတ်စွာဘုရားရဲ့ဘုရားရဲ့ဝါရကအကြောင်းသက်ဝါရဘုရားဘာတက်ခိုင်းလဲအကြောင်းမှမသက်ပဲနဲ့ကျေတူကနေတိုင်းအကြောင်းတွေထက်လို့နေအကြောင်းတော့ကနေအကျိုးလာမယ်အရှင်ရှိအောင် reaction ရှိတယ်လို့ဒီနေ့ခေတ်ကနောက်မှပြောတာဗုဒ္ဓကဟိုနှစ်ပေါင်း2600ကျော်ကပြောပြီးသွားပြီပြောပြီးသွားပြီစကားကကုံသွားပြီ
ဘာရှိရင်ဘာဖြစ်မှာတော့ကျောင်းရှိရင်ကျုပ်ဖြစ်မှာမလို့ချင်းလို့မရဘူးအခုဒီခန္ဓာကြီးခင်ဗျားတို့ကြည့်ယောဂါလေးရတယ်မယောချင်းတော့ပါဘူးပြန်အမ်းမယ်ပြန်အမ်းမယ်ရမှာလားရဘူးမလို့ချင်းလို့ဘယ်ရမှာလို့အကြောင်းလုပ်ခဲ့မှာတော့ဘာလာတော့အကျိုးကလာတော့ပါဒါဆိုရင်ဒီအကျိုးနဲ့ခင်ဗျားတို့တွေဒုက္ခကြီးလို့သိသွားတဲ့နေ့ဒုက္ခသိသွားရင်ဘာလို့ ਆ မှာလဲလို့မေးဒီဒုက္ခဖြစ်ခြင်းရဲ့အကြောင်းအဲ့ဒါဘာလို့ခေါ်လဲလို့မေးတမှုရိယာ second novel truth လို့ခေါ်တယ်မှန်ကန်တဲ့အကြောင်းတရားကိုဘာလို့လိုက်ကလေးဆိုတိကနေဖြတ်အဲ့လိုဖြတ်နိုင်ဖို့ရန်တော့ဘာလို့လဲလို့မေးအကြောင်းသက်ခြင်းရဲ့အကျိုးကိုကြည့်ရအဲ့ဒါကိုဘာလို့ခေါ်လဲဆိုဒီပရိစ္ဆသမုပ္ပဝိပဿနာရှုတယ်ဆိုတာဘာလို့တာလဲဆိုကိုယ်ပရိစ္ဆသမုပ္ပကိုဖြတ်တာကိုယ်ပရိစ္ဆသမုပ္ပကိုဘယ်သူကိုယ်တိုင်ဖြတ်လဲလို့မေးဉာဏ်နဲ့ဖြတ်တာကိုယ်ဉာဏ်နဲ့ကိုယ်ဖြတ်တာအကြောင်းတရားတွေဘာဖြစ်သွားတော့ဖြတ်လိုက်တဲ့အခါကျတော့အကျိုးတရားပေါ်ခွင့်မရှိတော့ဘူးဒါပဲအကြောင်းရှာတော့ဒါကြောင့်တော်တော်ကောင်းများမှတ်ပါဒီပရိစ္ဆာသဘောဘက်ကိုမဟုတ်ဆရာတော်ကြီးကဘာဖြစ်လို့တက်ကပြောပြီးနေတယ်ဆိုတော့ခင်ဗျားတို့စိတ်တို့ဒီအကြောင်းအကျိုးတွေကိုနားလည်မှအကြောင်းအကျိုးတွေသဘောပေါက်အောင်လို့ဆိုဆရာတော်ကြီးကဘာလုပ်လဲဆိုတော့အဲ့ဒါခေါ်ပြတာဒီအကြောင်းဒီအကျိုးဖြစ်နေတာဒီအကြောင်းဒီအကျိုးဖြစ်နေတာသူများအကြောင်းဖြစ်နေတာမဟုတ်ဘူးဒီအကြောင်းအကျိုးတွေဘယ်သူလုပ်နကအကြောင်းတရားလို့လဲသူ့အကြောင်းကတော့ပါအကျိုးလာမှာပဲဘုန်းကြီးအကြောင်းလို့ရင်သူ့အကျိုးလာမှာပဲလူအကြောင်းလို့လဲအကျိုးလာမှာပဲအကြောင်းကြောင့်အကျိုးဖြစ်တာပဲရှိတယ်ဘယ်ရမှာမှာမှကိုယ်ကိုယ်တိုင်ဖန်တီးอยู่လို့မရနိုင်ဘူးခင်ဗျားတို့ဘုရားဘာသာရဲ့အခြေခံဗာတဲ့တော့အခြေခံကနံပါတ်၁ကကံကိုယုံကြည်တယ်ကံမကမ္မဖလလို့ခေါ်တယ်ပါဠိလိုပြောတော့မြန်မာလိုပြောရင်ကိုယ်လှုပ်ထားတဲ့ကံနဲ့ကိုယ်လှုပ်လို့ဖြစ်ရတဲ့ပေးရတဲ့အကျိုးပေးပဲဒါပဲရှိတာလူတွေပါခင်ဗျားတို့ဆင်းရဲခြင်းတိုင်းဆင်းရဲလို့မရဘူးချမ်းသာခြင်းတိုင်းချမ်းသာလို့မရဘူးခင်ဗျားတို့ကြည်ဘာတွေပဲရှိလဲလို့မေးဒကာကြီးတွေဒကာမကြီးတွေမှတ်ထားဘာပဲရှိတော့အကြောင်းအကျိုးပဲရှိတာဒါလေးပဲခင်ဗျားတို့နေတိုင်းဆင်းရဲနေတရားလေးဆင်းရဲနေဘာဖြစ်လဲဆိုရင်ရောင်ရဲနိုင်လာတယ်တင့်တိမ်နိုင်လာတယ်ချိတာလေးနဲ့ရောင်ရဲတင့်တိမ်နိုင်တယ်ဆိုတာပြောတော့လွယ်တာဗျာလူတွေကသူတော်ကောင်းတွေစဉ်းစားကြည်ပါလို့လို့ဖဲလို့လို့လို့ခင်ဗျားတို့ကျစ်တို့ဒီတရားမှာမရှိသေးတော့ဘယ်တော့မှမလွတ်လပ်ဘူးဘယ်တော့မှခင်ဗျားတို့ငြိမ်းချမ်းရေးရမှာမဟုတ်ဘူး happy and peaceful family လို့ပျော်ရွှင်တဲ့မိသားစုငြိမ်းချမ်းတဲ့မိသားစုအဆင်ပြေတဲ့မိသားစုဆိုတာအကြောင်းကျိုးနားလည်ပြီးနေတတ်တာဒီအကြောင်းကျိုးမှနားမလဲတယောက်တစ်ပေါက်နဲ့ဘာမှကိုဖြစ်ချင်တာကြီးတော့ရှေ့တန်းတည်းလူတွေကဘာဖြစ်တယ်ဒါတွေနဲ့ပဲသူတော်ကောင်းနေတနေကုံသွားကြတာပဲကြည်ဟူကိစ္စဒီကိစ္စတွေနဲ့ဟာအကြောင်းကျိုးနားမလဲဒီအကြောင်းမကျိုးမလဲတော့ဘာရက်တော့တန်တရာကြီးကဘာဖြစ်သွားတော့ခင်ဗျားတို့တန်တရာလဲတယ်ဆိုတာလေနောက်မှဟိုကဦးတရားဦးမဲမွားနားမဲပေးမဲအမွေးမွေးမဲနောက်တစ်ခါပြန်ပြီးတော့နေရမဲဦးမဲဒီလောက်ပဲတွေးတာနေတိုင်းခင်ဗျားတို့ကြည်ကိုအကူခင်ဗျားတို့သေချာပြန်ကြည်ကိုပြန်ကြည်နေတိုင်းခင်ဗျားတို့လဲနေတာမှပြောမနေနဲ့တနေကလေးဘာတွေနဲ့လဲတယ်လဲဆိုတာကြည့်ကိုယ့်အကူခင်ဗျားတို့စဉ်းစားကြည့်တခါတလေနာမည်တက်လို့မရတဲ့အလုပ်တွေနဲ့ပဲချိန်ကုန်သွားကြတာတတ်တော်အားတွေတနေ့ဒါနဲ့ပဲတရက်ပြီးသွားတာဒါနဲ့ပဲပြီးသွားကြတာပါဒါဆိုရင်တော်ကောင်းနေထွက်ဆိုတော့သန္တရာရည်အနေထွက်တော့စကလုံးကနည်းနည်းကြီးတယ်ရုပ်တာသွားတာသန္တရာထွက်တော်မူပြီးအခွင့်ပြန်လာမှာပဲကိုယ့်အိမ်ကတောင်မှအပီးအပိုင်မထွက်နိုင်ဘူးကိုเจ้าကတော့အပြိပံဘယ်ထွက်နိုင်မလဲခင်ဗျားတို့တွေးကြည့်ပါတွေးကြည့်ပါဒကာကြီးတွေဒကာမကြီးဒီပရိစ္ဆာသဘောကဒီတန်တရာကြီးအနေပါတဲ့တော့ထွက်ဖို့ခဏထားလိုက်ဟိုဘယ်ကနေထွက်ကြည့်တော့အရှင်ထွက်အသေးထွက်ဆိုတာကြည့်ခင်ဗျားတို့ကြည့်အသေးထွက်တယ်ဆိုတာဘာလဲတချို့ကဘာလို့သေခြင်းရက်နဲ့သေရတာမို့မသေခြင်းဘက်နဲ့သေရတော့သေရင်ဆွဲချလာပဲဘာလို့လဲဆွဲချမဆွဲချလို့လည်းမရဘူးဒီမသားဒီအတုပါကြီးအိမ်မော်တင်ထားလေဘာတင့်တယ်ဆရာမကြီးအတုပေသူ့ဘသင်ညာရတဲ့အုံမာတင်တိဒီနေဒီနေလို့စာပေရသုံးတာလေအတုပေအတုပခန္ဓာကြီးကိုသူ့ဘသင်ညာရသူ့ဘအမှတ်ကြီးဘသူကမှမသားဘူးဗါတဲ့လို့ခင်ဗျားတို့ကျေလို့ခေါင်းတလာကြီးထားလေသူ့ကြည်နေတော့ကဖြစ်အောင်မရှိမှာခြားတော့ဘာဖြစ်နေလဲသူ့လို့ပဲကြည်ကျုပ်ဖို့ဆုံးတော့ဗါလို့ဘုန်းကြီးဗါလို့လေကြောက်ရောက်ချောက်ကွာ
ဒါကြည့်ဒါကြည့်ဒီတုံးတရှိကြီးနဲ့ဘာဖြစ်တရားမရှိတဲ့ဆိုတာဒါကြည့်ငိုးနေတော့မှာကြည့်ကြည့်ဒါနေနေခင်ဗျားတို့ဘာတွေ့တယ်လို့ကဲတော့ကပဲဖြစ်ပါဘူးအတုကဘသူပွားလဲဟုတ်သူဗန္ဓကံသည်တိပြီနောက်ဆက်စုပ်ဝေရာဒေဝီသည်နောက်သုံးရက်မြောက်၌ဆက်စုပ်ဝေရာဖုဖုရောင်မှုဆက်စုပ်ဝေရာမယုံခင်ဗျားတို့ရေဝေးသွားကြည့်ပါလားလအလတော်ပြတ်ထားပြီးသေးလားကျုပ်ကရေဝေးသွားအေးတိုက်တဲ့ဒကာကြီးကိုခွင့်ပန်ပြီးတော့တော့ကြည့်တယ်ဘောရှိကြည့်တာနည်းနည်းတော့တော့ပြီးတော့နည်းနည်းကြည့်ကြည့်တာတဘာဝအမှန်ကိုတော့ကြည့်တာအမလေးဘုံပြုံးနေတာအေးမိကက်နဲ့ပြုံးတာလို့ဒီမှာတော့ပြုံးပြုံးမဲ့မဲ့ရှိတုံးလေးကောင်းအောင်လို့ကောင်းအောင်ကျင့်ဝိပဿနာလို့ဒီလို့ကဘာလို့လဲဆရာမိုးကိုဆရာတော်ဘုရားကြီးအမေးရှိတယ်ကိုရုပ်ကိုတည်နိုင်လို့အားထုတ်တာဘာလဲတော့ကိုရုပ်ကိုတည်နိုင်လို့လို့တာမလို့ရှင်တော့ဘာအိယာဖြာခဲ့ဖြစ်တော့ဘာရေးတာသွားခြင်းနဲ့လို့မနေနဲ့ခုခင်ရလို့ရေးတာသွားလို့မရတော့ကျေးတာတော့မှတရားရမှာမဟုတ်ဘဲနဲ့ကိုယ့်ကိုလှုပ်လေတင်တဲ့နေပြပြီကိုချဖို့ကျင့်ဖို့ကိုမကျင့်ကိုကြံခဲ့မှာပဲခဲလို့တိတဲ့အားတွေကဗလာစာအုပ်ထဲရေးတာဗလာစာအုပ်ထဲမှာပဲရှိမှာပါဇက်ကဖြစ်ပါဇက်ကတွေရနေလို့ကတော့ဘာလဲတော့ရရပဲရှိမှာလက်တွေမကျင့်သေးလို့ကတော့ခင်ဗျားတို့တိဖို့ကမလွယ်ဘူးခင်ဗျားတို့ကျစ်တို့ကခိုင်းစာတိုင်းသာရကြရင်ကျစ်တို့တရားရပြီပေါ့ကျစ်တို့တွေဟောပြောနေတာပေါ့ဘယ်လျားသေးမလဲအဝေးကြံသေးတယ်လက်တွေ့လောက်ရတယ် practice is a very very important အလုံးလုံးကိုအရေးကြီးတာကလက်တွေ့ကျင့်ရမှာဘယ်သူမှကျင့်မလို့မရဘူးခင်ဗျားတို့လောက်ကိုချော်ပြီးတော့ယောက်ျားရင်ရှင်းရတော့အိမ်တော့စောင့်ပေါ်ရတယ်တော့ကျမတို့ဝိပဿနာအထုတ်ခဲ့တယ်သာဓုတော့သာဓုတော့သွားမလုံနဲ့ရမလားမရဘူးရှင်ဝိပဿနာဒီလိုသိခြင်းနဲ့ဖြစ်ပြမြင်ခြင်းနဲ့ယုံနာနဲ့သိခြင်းနဲ့ပြင်းပြပရမတ်ကွယ်ခြင်းနဲ့ခန္ဓာအရှုခံရှုဉာဏ်သိခြင်းနဲ့ရှုခံဘဝရှုဉာဏ်တရားမဲ့ရှုခံဖြစ်ပြကိုရှုဉာဏ်ကတိတိတော့ဖြစ်ဖြစ်မြင်ဖြစ်ဖြစ်မုံဖြစ်ဖြစ်ဆုံးအောင်ရှင်ကြည့်ကျင်နေဆိုရင်တော့သွားဟဲဆရာသမားပေးတဲ့ဤတိုင်းကျင့်တော့လှုပ်တော့ရှုတော့ပွားတော့အထုတ်တော့ခင်ဗျားတို့ကဘာလို့ရပြန်တော့လဲဆရာစုံသွားပြီဤဆိုတော့ညာရှိတော့လှဲ့နေတာအလုံးအမလုပ်သေးဘူးလိုလာလေလာနဲ့ဟိုဘုန်းကြီးရဟိတာရောက်တော့တမျိုးဒီယုတ်တာတမျိုးဟိုဘုန်းကြီးကဟိုဘုန်းကြီးညာမာလာလာကိုယ်ကမာလာလာတခုမှမပါဘူးတကပိုက်တယောက်ပြောတယ်လိုလားလေလားဆိုလားဟိုဘုန်းကြီးကတမျိုးတော့ဒီဘုန်းကြီးကတမျိုးတော့တော့သွားရောဒီလိုတွေခရတော့စဉ်းစားကြည့်ဘာနဲ့ချိန်ကုန်နေလဲလို့ကိုယ့်ကလုံးမဲ့ကိစ္စတောင်းမှာလက်ထဲရှိရတာနဲ့လက်ထဲရှိတဲ့မုတ်ထုတ်ဖွင့်မစားဘဲနဲ့ဘာလုပ်နေတော့ဝေဖန်နေလားကြည့်ကြည့်ဒါကြောင့်တကပိုက်တွေတကပိုက်တွေကိုယ့်ကကိုစစ်ပါကိုယ့်ကကိုစစ်ဆေးပါဒီအလုတ်ကမပြောလွယ်တော့အလုတ်ခတ်နေတယ်ဒါကြောင့်မှန်တော့ကျေးဥစားချင်းရေးတဲ့စာအုပ်ထဲဖတ်ဖူးတဲ့လွန်ခဲ့တဲ့40လောက်ကထုတ်တဲ့စာအုပ်ကလေးစကိုင်းတရားတဲ့ဘာလဲလို့ရှောက်ဖို့မခတ်ဘူးတဲ့စောက်ဖို့ခတ်တယ်တိစောက်ဖို့ခတ်တယ်တရားလည်းဘာလို့ခင်ဗျားတို့ပြောဘူးကတော့မခတ်ဘူးကြင့်ဖို့ခတ်နေတာအကျင့်ခတ်နေတာတယောက်မှတ်တာတရားသိတရားကျင့်တဲ့သူကဘာမှမပြောတော့ဘာတဲ့တော့သိတဲ့သူကမပြောတော့မသိတဲ့သူကတခါလဲရောက်ရောဟိုကလေးတောင်းလို့မြောက်တယ်ရှေ့တယ်ရောက်တယ်ရောက်လာတာခါကြည့်ဝေဘာနာမှာတချို့ချမ်းပြီးရာခါကြည့်ခင်ဗျားတို့စဉ်းစားကျုံမှာခင်ဗျားသုံးဘတ်တော်တရားဟိုတော့တခါကြီးတယောက်ဘုန်းကြီးလူတော်ကဒီဆိုင်ကဒီစပေးလေးနဲ့လာတယ်ဟိုဝိပဿနာစာအုပ်ဒီအထက်လိုက်တင်ကျိုးတဲ့ချီပြီးလာတာကိုတော့ဟိုလေဟိုမေးစရာရှိလို့ဆိုလာသေးတာငါမေးရအောင်ငါပိဋကတ်သုံးဘုံစောင်းတဲ့ဘုန်းကြီးမဟုတ်တော့ငါမဖြေတတ်ဘူးလို့ကိုကြည့်ကကြည့်ကစဉ်းစားတော့ဒကာကြီးတွေဒကာမကြီးတွေစဉ်းစားကိုယ့်အကူစဉ်းစားပါကိုယ့်အကူသုံးသက်ကိုလုံးမကိုရမှာခင်ဗျားတို့အားကိုမနေနဲ့ဘသူကဘသူကဲပါလဲဘသူကမှမကဲနိုင်ဘူးဒီလောက်ကလည်းပါတော့ဒီလောက်ထက်ကောင်းတဲ့ချိန်မရှိဘူးတမိနေနေတမိနေနှလုံးသွင်းနေစိတ်အေးတယ်ဝိပဿနာလို့ဆိုတာသူတော်ကောင်းတွေမှတ်တာအာယုံလေးကြတဲ့အချိန်ကလေးလောက်ရတယ်ကျုပ်နဲ့တလင်းသွားခေါ်တော့နဲ့တလင်းကဒကမာကြီးတယောက်ကတရားအထုတ်တော့သူကပြောတယ်တရားသိပြီတဲ့ကတရားစုတရားစကန်တရားသွားပြတော့ဒကမာလျှောက်တယ်ဆရာတော်တဲ့တပည့်တော်ဖြစ်ပြမမြင်တာ3နှစ်လောက်ရှိသွားပြီဟာဘလို့ဖြစ်တာတော့ဗျာကိုတော်စဉ်းစားကြည့်တပည့်တော်တရက်တရားအထုတ်တာတဲ့ကိုလာရန်နေကိုလာ10နိုင်ထိအထုတ်တယ်စနေပြီးတော့မောင်းခေါတော့သူတို့ထွက်သွားတယ်တပည့်တော်ဆက်အထုတ်တယ်စနေကြီးခွဲတော့ပြန်ခေါ်တယ်အဲယောဂီတွေအဟာရသုံးဆောင်ဖို့ရန်တော့ဖိတ်တယ်တပည့်တော်အဲ့ဒီအချိန်ကြတော့မှစားရင်ကောင်းမလားတရားဖြစ်ပြနဲ့ဖြစ်ပြကမြင်နေပြီ
Bám như này bí đồ. Chị biết này thầm hình vô này lấy à bí. Cái. Chị ra. Chị nà đi khăn à thảo cái suy mô hô tế ưu. Đi ra xa này này thầm hình này thì mà. Tây á lộ mì đi đây chị mà khăn à chị biết cái lý nhé bí. Ở đây chị ra đó. Cái bá lô yên con mà lấy. Ồ. Xem ra là xem ra là. À thầm hình xa mê lô xếp cái yếu đó bí là nó xuê à. Bú thú xuyên xếp rồi là xuê à nào cũng lạy đó. Ai dùng xuê à nào cũng lạy đó. Nhà bà lâu lê rồi, ai yêu chắc tinh nè chép chết. Ai yêu lúc tí thôi, ai yêu tí để xích vào rồi, ai yêu mất để xích mà lạ rồi. Thế lúc này, ưu, ai là nè, ô, thế mê, xa, thì bà chết chết nhé, thì thuê xa có mà lạ, chết chết cả, nhé đi mà đọc chết chết về xa mà về, ưu, thế mê xa đã. Bởi vì bà đoàn này, chết chết bà, chết chết cả lạ viên yêu khu ạ. Yêu kỳ đi cho đến là nè chả đến thôi, chứ nà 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 hà ra dòng khó đồ lê bè bà lê đó. À chú dò dòng à, ô nì đẹp tàn tù chá rồi, phát lúc ý con mà lê. Sư sinh ra để ngại mà hổ phù, ngại ý xuyên, tì áp chụp bì mà xa xa mà. Thì mà đó tù đô chú đẹp chỉ xa mà xa yên tên nì kì lùng ngắt đồ mê hò. Phá nè bà tùy bì. Phía bè nè thầm yên vô nè tùy bì, thầm yên vô nè tùy bì. Nào xô lòng thú đồ bù. Tên nì xin chì lòng thay nì à đá, thầm yên tên nì phá đẹp đó. Mà nè đẹp chì nhận nì kê đẹp chì vẹn chú đá xô phá lúc là ai lo show bi đây, nào mấy mà sát thai na, thế ya cái xe bây giờ khu chế đi, yon lên lên xe này đi, cái gì ra? Cái giờ khi nào được chế độ, nào mà lâu mới xong làm lâu này, ai ở nhà đây chế đi, mi ăn thì ăn lâu thà, nào mà xong là cho cô mới xí là vả mà chế đi, thế ya mà chế đi, cái giờ lâu này vả lâu tiền lên, thì quý bá đàn lâu, lâu cũng lâu tiền à, lâu cũng lâu mà lâu lâu cũng mấy ao, mà lâu như vậy mà đấy. Chứ đâu đề về lý đi, sau mỗi ngày đi nghỉ để khai trương rồi đề về lý đi, xem ra cháu nào lý đi, nhưng mà anh lấy sao đi phát tiền bê vu rồi, nào bây giờ là chứ đâu cũng giờ để xe đó, thì bây giờ lúc sau mỗi ngày ăn rồi xem bây giờ lâu về đâu nhà bà mà lâu này, qua cũng sinh ra ta, nãy sao đi sinh ra ta, cô phải bây giờ xem ra ăn mà ta bỏ già là suy. Tất nhiên thế này bị bây ăn luôn, mà bị nấu nên sao luôn mà nấu nên bê mà. Khám bị lâu mà đủ đủ rồi, đến nay thấy biết ông lâu, từ lâu ba bây giờ, ô là bây giờ, từ lâu về bây giờ, và cô gái giống đi bên này cái ấy lâu không biết về đi, phụ nữ tuổi đấy khá cho, đa lý biết bây giờ, cô lâu mà lâu cô ba mà lâu để suy, suy mà thằng này, à thu, hiện cái gì ba phía mà lấy lâu nụ tuổi lên, phải không? Ba đứa mình à hiện cái gì ba phía tuổi mà lấy nụ tuổi lên. Mà đó, bà mà mình nuôi thế hữu số vậy, bà làm gì thay đổi đi? Cái già ra mà già ra, cô lâu mà không, bà lâu hơn lâu rồi, át hơn cô bên lâu ra, lâu hơn lâu ra, cô lâu ra, tôi nhắc đi cũng mà lâu, thì phôi này chỉ mới át hơn bà để bây giờ mà này cô lâu cô tôi cho lấy cô lâu mà cô già mà khi nào được lấy khi nào được lâu mà già mà, thà vậy xí ra, khi nào được lâu đầu bị tiếp xí ở mấy xí ra, quan nhau ở mấy xí ra, hoặc ta đâu gì nhà vô vô yên đủ lâu bao lâu miếng vũ vai. Cô mà sao vừa này giá cả bé xí mà đâu, thấy không bán luôn hả? Lát đi luôn, lát đi ăn thâu chứ, mà chơi luôn hả? Đó tôi mà bị cái đó cái gì, mà chơi bắt đầu nằm lại, chơi này chơi thế yếu tôi ấy, cho cái vũ sôi nó, cho cái vũ sôi như thế này cái này đó mà này, ai áp xe cái áp xe là lùi vào, cái vào gì vào số tôi mà bị cái, khai lên thì nhà bán này đâu, thế gì cha vì bà vợ cái nhà đó chỉ. Thế cái chế này chế thế lấy đi yêu là luôn mà đi vào đàn nào đi mà thấy gì này vú, ai bảo là đấy ai ở đây mà xíu này vú soi khay nhau chế được cô chú này vì khay nhau chế được bảo chiến lý thì à con vì cái đi chơi nhà nào mà ngã phá mâm hậu đồ số toa rồi cái bất lợi lại mà, đi vào đây là thế gì nào vú, bây giờ chiến lý thì có mấy điều gì đấy, tôi vào đây là đi ở đây ăn thâu đấy, chỉ đôi này ăn thâu nào đấy, ăn thâu nào. Tôi có mà phụ lý bảo đại khả giả đó. Kinh xa làm ở đây. Mà kinh xa xuống đó. Mà là kinh xa lưu ra, vô lưu ra, tinh nhá tì đó. Cô cụ tất tì mà thì lưu vô ra cho cả gì. Mà khán giá này vô đó. Bà phí lưu chí ra vô mà khán giá này nào đấy. Bà đây đâu. Chó gà đây vô chí đây miền lâu à bà đây đâu. Bà miền lâu này chí ra lấy quá khổ chí. Khá đồ xếu là mê đây miền lâu này chí. Bà xa gà ra bà phí đây đâu. Lô gà vô ạ bí hô đây là xích thế mà đó. Bà bà đi đi con đồng chỗ mấy con phố bà vô.
မဖြစ်လို့သာသွားအောင်မသေးကလေးသွားအောင်မသွားရင်တောင်းအောင်ခြေမမပေါ်ဘူးဆိုဒီလိုလာတာဗျာခင်ဗျားတို့လုံအနေနဲ့ဝတ်တဲ့ဝတ်ကြေးတန်းကြီးနေတဲ့လောကကြီးထဲမှာခင်ဗျားတို့နေတာကိုယ့်အကူလုံကိုယ့်လုံကိုယ့်အကူလုံထားကိုယ့်အကူလုံတော့ဒကမကြီးကအဲ့လိုပြောတာဗျာသူပြောတဲ့အတိုင်းဖြစ်ရောပါဖြစ်ပြီဆိုတဲ့အခါကျတော့ကဲအသားသမီးများကဘောဘာပဲဖြစ်ဖြစ်ဟိုမြတ်တာလူမမအကင်းပါတယ်ဆရာဝန်ဆရာဝန်ကဘာပြောလဲလူမမအတိမဆိုလို့ဘာလို့ရတာလဲလို့မေးလူနာရှင်ကိုပြောရတာမလားအဲလာလာအရေးကြီးတဲ့သူလာလာဆိုပြောတော့ဟိုကမျက်တိမျက်နာပြတ်နေပြီအခက်ခတ်တတ်တယ်လူမနှောကလေသူမနှောကကိရိတာကအယောင်ပြောင်းသွားပြီအယောင်ပြောင်းတာမျက်နာပါတယ်လို့ပေါ်လာလားလည်းလူတယောက်ကိုစကားပြောကြည့်မျက်လုံးကြည့်မူမမှန်တဲ့ပုံကိုဆိုတာမျက်လုံးမှာအယောင်ပြောင်းနေတာခါကြကြည့်တော့တခါတလေတို့တို့ကကြောင်းတွေကိုတချို့လည်းအဲဘုန်းကြီးကြောင်းတွေလက်လေတဲ့သူတွေရှိတယ်လာလို့လာရင်ဆိုမျက်လုံးကြည့်ရတာမူမမှန်တဲ့မျက်လုံးဘလို့လာတယ်လဲဆိုတာဘာလို့ကြည့်ထားအောင်ဘာဖြစ်လို့လဲဒီစိတ်ပဲဟရိယနှလုံးအေရသူရဲ့ခုံလုံးပြောင်းသွားတယ်သိပြောင်းသွားတော့မျက်လုံးပေါ်လာတာမျက်လုံးကြည့်စကားပြောမမှန်တဲ့ကောင်ကတီဗီကကြည့်အကဲခတ်လိုက်တာနဲ့ကိုယ်တည်ရောက်လာတဲ့သူကအပူကြောင့်ရောက်လာတာလားပျော်လို့ရောက်လာတာလားဝမ်းသာလို့ရောက်လာတာလားစိတ်ငြိမ်လို့ရောက်လာတာလားအကူကြီးလိုခြင်းလို့ရောက်လာတာလားတကယ်ကိုဗါတဲ့တော့လိန်ခြင်းလို့ကောက်ခြင်းလို့လာတာလားတရားတရားခင်ဗျားတို့လှုပ်ထားခုံတိတယ်ဗျာမိဒမာကပြောတယ်တရားဒကာကြီးတွေဒကာမကြီးတွေဘာလှုပ်ရမလဲလို့မေးရင်ကိုကဒီလို့လှုပ်ထားမှာအဲ့ဒါဒကာမကြီးသူသမီးတွေဆရာမခေါ်ပြောတယ်ဘဏ္ဍာပဲကြားတော့မယ်ဆိုပြောတော့ဟိုကသမီးဆိုတော့ထိတ်ထားတာပြန်လာတော့ဟောလူမမလူနာကသိပြီငါတော့ဒါလို့ပြောလိုက်ပြီနဲ့ဒူတယ်ဆိုအဲ့ဒါသာသမီးများကလည်းအမေကိုမိဘကိုဘာလို့ထဲအထင်ကြီးတာတရားတွေအားထုတ်တာလားဟိတ်တာဝေစုံကြီးတွေဝဲသွားရင်သွားနေကြတာဆိုတော့အမလေးဒူပြောလိုက်တော့မြ мян သိတော့တရားအားထုတ်လို့ရတာပေါ့အထင်ကြီးတာလေသာသမီးကဘာသူအထင်ကြီးတော့မိဘအထင်ကြီးတဲ့အခါပြောတော့ပေါ့ဗျာဟောပြီးအမေကတရားရှိပြီလားပဲပြောတော့ပိုကောင်းတာပေါ့ကောင်းတော့အဲနှစ်လသုံးလပဲကြံတော့တယ်ဆိုတော့သူ့ကိုပါတယ်တော့တရားပြန်ပြန်အားထုတ်လို့ရတာပေါ့အရေးကြီးပြီတရားလုံးဝဖြစ်မှာပဲဆိုတော့ဒါတော့သတိပေးမှာဖြစ်မှာပဲသူသာသမီးချင်းကောင်းချင်းဆိုင်ဖွင့်ပြောလိုက်တော့မှအဲ့ဒါမှအဲ့ရတဲ့လေရောကဲအဲ့ဒီရောက်မှာဘယ်ရောက်သွားတော့အဲ့ရတဲ့လေတာခင်ဗျားတို့အဲ့ဒါမှတ်တာဂျင်းတဲ့ကြက်တဲ့ရောက်လာရဲ့ခင်ဗျားတို့မှာမို့ကြည့်လို့လေဒီတိုင်းပဲမလွယ်ဘူးလက်တွေလက်တွေကျုံလာပြီဟေးဆုံလာပြီဆိုခင်ဗျားတို့ခြေလက်ဘက်ကိုယမ်းသွားတာဘယ်အစမှမှမသိတော့ခင်ဗျားတို့ခင်ဗျားဒီပြေယောဂမပြောနဲ့နည်းနည်းလေးကျမ်းမာရေးမကောင်းဘူးဆိုတော့လက်လေခင်ဗျားတို့ကြည့်ကဲကြည့်စားခင်ဗျားတို့ကြည့်တော့တရားတရားစကတကယ်ဘလောက်ဒီကိုယ့်အတွက်တရားကဘလောက်ထိ process နေတဲ့စိတ်ကတိရဒီမိုင်းမှာဒီရဲ့စိတ်ထဲမှာဘာတွေခင်ဗျားတို့တရားအရေရနှလုံးအိမ်ထဲမှာတရားတွေကဘယ်လောက်ထိကျင်းတယ်လဲဆိုတာကိုထိတိမိပြီးကြည့်ထားတဲ့တရားအာယုံတော်တာတိုက်ဖြက်ကနေတိုက်ဖြက်ကနေတိုက်ပေါ်ခန္ဓာလေးတွေဟိုမှာညာဖြက်ကနေဖြက်ကနေဆင်းကျင်တာတရားသမားအလွတ်မပေးဘူးဖြစ်ခဲ့သည်ရှိတော့ဘာတယ်ဖြစ်ကျော်မရှိတော့သူအဲ့ဒီတော့အထောက်ရတာလက်တွေ့ကြတော့ခင်ဗျားတို့စဉ်းစားကြည့်တကယ်အပူရောက်လာလို့ကတော့ခင်ဗျားတို့ကြည့်တကယ်ခြေနဲ့ကြက်တဲ့ရောက်လာလို့ဘာလို့မှမသိတော့ခင်ဗျားတို့တခြားမကြည့်နဲ့လေသေးရဲဆိုခင်ဗျားတို့ဘာဖြစ်တော့ရတာတဲ့တန်ဖိုးတွေပါပျောက်တယ်ဣတိပိတော့ဆိုဘုရားစာမှမသိသေးရဲဆိုခင်ဗျားတို့ထိတ်ထိတ်ပြားပြားဖြစ်တော့ခင်ကြည့်သေးရဲဆိုတော့တန်ဖိုးတွေရေဖိုးတွေစီဖိုးတွေဖြစ်ကုန်တာတန်ဖိုးတွေတော့မလုံနိုင်တော့ခင်ဗျားဆိုလိုတာကဒကာကြီးတွေကမကြီးလက်တွေလှုပ်တာလူတိုင်းကလှုပ်တဲ့ဘာလို့လဲလှုပ်တဲ့ဒီလောက်ကကိုယ့်ကိုကဲမှာအပင်မကြောက်အောင်ကဲပါသူကတထိုင်တည်းမှာယဟန္တာလင်းစွာဖြစ်နိုင်တာတထိုင်တည်းမှာပါတဲ့တော့ပါရမီမပိုင်ပါရမီထိုက်တယ်ပါရမီထိုက်တယ်ပါရမီထိုက်ခဲ့ရင်ရင့်အားကနေသူတော်ကောင်းနေနုလာလိမ့်မယ်အဲ့ဒီလိုလောက်ရတယ်မဆုံးရှုံးဘူးဒီကနေ့အလုံးစုံတရားနာပရိသတ်ပေါ်သူတော်ကောင်းများတရားအထုတ်ခိုင်းနေတာတရားလှုပ်ခိုင်းနေတာဘဝတတန်တရားလုံးမှာဒီလိုမလှုပ်ခဲ့လို့ကိုလှုပ်ခိုင်းနေတာဘုရားတို့ဒါနတော့အချိန်ချင်းပြုတ်ခဲ့တာဒါနပါလို့လေလူဖြစ်တာပေါ့တိလကုသိုလ်တွေပါလို့လေဝေလာမပုံနာကြီးပထမချောင်းစီမောင်းတီလူခဲ့တာလေခင်ဗျားတို့စဉ်းစားကြည့်ပေါ့လူခဲ့တာအတူပါဘာသာသနာဖားတယ်လူတာပဲဟိုတတပန္ဒီတာဇတ်တော်မှာယုံမင်းကဘာဆောင်တော့တိလဆောင်နေတယ်ခင်ကြည့်ခင်ကြည့်ခင်ဗျားတို့စဉ်းစားကြည့်ပေါ့ခိုင်းတဲ့ဒကာကြီးတွေဒကာမကြီးတွေจิตတို့တရားခင်စဉ်းစားကြည့်တော့ဒီဝိပဿနာမပါလို့ကိုမ
မဖြစ်လို့ကိုမလုပ်နေရတာအာထုတ်ခိုင်းနေတာဒီအာထုတ်တဲ့လုပ်ငန်းကလည်းပဲအခါနှောင့်သွားမှဆိုလို့မဟုတ်ကိုဆရာတော်ဘုရားကြီးစကားနဲ့ပြောရင်ညံမဥပဲနဲ့ဘာဥသွားမှဆိုလို့အသေးဥသွားမှဆိုလို့ဒီလိုလှုပ်ကြလှုပ်ကြပါဒါဒီလိုလှုပ်ကြပါဒီလိုလှုပ်ကြပါလို့ဘုဟုဆရာတော်ကြီးကဒီလိုအမိတ်ရှိတာဗျာခင်ဗျားတို့จิตတို့အဲ့ဒါကြောင့်จิตတို့ကလည်းဘာလို့လို့ပြန်လက်တယ်သူကောင်နေဖောက်တယ်ချဟောတာလှုပ်ကြဒီလှုပ်ကနေတိုင်းတနေ့နေတိုင်းထမင်းစားတယ်လို့တရားလည်းနေတိုင်းဘာလို့ကြအာထုတ်ကြအာထုတ်ကြလှုပ်ကြ gain ရရှုကြလို့ဒါပြောရတာ gain ခင်ဗျားတို့ကလူတိုင်းဘာဖြစ်လို့ရှုသင့်တယ်လဲလို့မေးတဲ့အခါကျတော့ခင်ဗျားတို့သိပြီဘာဖြစ်လို့ရှုသင့်တယ်ဆိုဒီခန္ဓာကြီးခင်ဗျားတို့ပြန်ကြည့်ခင်ဗျားတို့တတ်တာဘသူကတတ်လဲတပည့်သီးသီးသူကတတ်တာမဟုတ်ဘူးဒီခန္ဓာပဲပြန်တတ်တာငါပြောပင်ဘသူကတတ်တော့ဒီကပြောပင်ကတတ်တာပဲဂတလေသူငါပြောပင်ကငါပြောပင်ငါပြောသည်သိလာတာဘာပင်သိဖို့သိလာရတာလဲမင်းရင်ငါပြောပင်သိဖို့ငါပြောသည်သိလာရတာဝေလူဝါပင်ကဝါသည်သိလာတာဝါပင်သိဖို့ပဲဝါသည်သိလာတာအတရုံမြင့်မွေးလာတာအတရုံမြင့်သေးဖို့ပဲပါတယ်လို့မွေးလာကြရတာခင်ဗျားတို့ကြည်ကိုယ့်အကူသာတွေးကြည့်တော့ပါတယ်လို့သူများဒုက္ခပေးတာမို့ဒီခန္ဓာဒုက္ခပေးတာလေဖြတ်တယ်ဆိုတာဘုရားဖြတ်တာတော့ရုပ်တရားကြီးကဘာဖြစ်သွားတော့ရုပ်တရားကြီးကဘာဖြစ်သွားတော့ဓာကြီးလေးပါမညီမျှတော့တာဘာဖြစ်သွားတာတော့ဓာကြီးလေးပါပါတယ်တော့မတည့်အတူနေဒီလေးယောက်ကမတည့်အတူနေဖောက်ပြန်နေတာဝါယောကဖောက်ပြန်လိုက်တေဇောကဖောက်ပြန်လိုက်အာဘောကဖောက်ပြန်လိုက်ပထဝီကဖောက်ပြန်လိုက်ပြန်တော်ကြလေးပူလာပြန်တော်ကြလေးအေးလာပြန်ပြီလှုပ်လှုပ်လှုပ်နေတာလှုပ်နေတာခရီးတို့လေဖြတ်ပြီးဘုရားဖြတ်တယ်ဒီရုပ်ပဲရူပံမာရောတဲ့ရုပ်တရားပဲတတ်တာဘုရားတတ်တော့တော်ကြဘာယောဂါတဲ့တော်ကြညာယောဂါတဲ့ဘုရားတတ်တော့ဗျာဒီရုပ်ကပဲတတ်တာရူပံမာရောဝေဒနာမာရောဝေဒနာမာရောဆိုတာဝေဒနာဆိုတာလူသက်သမားကြီးစိတ်ကြီးလို့တဲ့စိတ်ဆင်းရဲလို့တဲ့နေလဲမထူတော့ဘူးတဲ့နေမထူတကကြည်တေလဲမထူတဲ့သူဒီလိုဖြစ်လာတာဒီနေ့ခေတ်နိုင်ငံနဲ့အဝါမှာဓာရီများလာတယ်ချူဆိုင်တွေများလာတယ်ကိုလှုပ်ကြတဲ့သူတွေများလာတယ်ကြည်စားဘာဖောက်ပြန်လာတယ်ဝေဒနာဝေဒနာနှိမ့်ဆက်တာဝေဒနာတတ်တာရသင်ညက်ခန္ဓာအမှတ်မားတာစေပလင်းနဲ့အစိတ်ပလင်းမှားတော့ပြီလို့တဲ့ခါကြောင်းမှာပေါ့တရားတွေခင်ဗျားတို့တရားတွေဘာနဲ့ဘာမှားလို့လဲဘယ်စင်းနဲ့ဘယ်စင်းမှားတော့ပြီလို့လဲအမှတ်မားတာတင်ညာမာရောဘာလဲတော့တင်ညာမာရောသင်္ခါရမာရောတဲ့သင်္ခါရစိစောတဲ့စိတ်တွေဖြစ်ခြင်းနဲ့စန္ဒတွေသိစောနေတာလူတွေကဘာစောတော့စန္ဒတွေသိစောနေတာစန္ဒတွေစောနေတာခင်ဗျားတို့ကြည်စန္ဒတွေစောနေတော့မသွားတဲ့တာသွားယူပေါ့ဗျာမနေတဲ့တာနေပြီးမလုပ်တဲ့တာလုပ်တော့ယောဂါတွေထူဖြစ်အာတေချေပြည့်စည်ပြီးစိတ်ဆန္ဒတွေဆောရတော့လဲပါတော့နောက်တော့ဝိညာဏမာရောတဲ့ဝိညာဉ်ကတက်ပြန်ပြီဘဇောတက်တော့စိတ်ထောင်းတော့ကိုကြည်တယ်စိတ်ပြိုတော့ဗါတဲ့တော့ကိုနုတယ်ဒီစိတ်ကပဲတက်တာဗျာကဲခန္ဓာကြီးကခင်ဗျားတို့ခင်ဗျားတို့ကျတို့ဘာနဲ့နေရတော့ပြင်းမင်းနဲ့တူနေနေရတာကာကြည့်ခင်ဗျားတို့ကတရားမလို့ရင်ပြင်းမင်းကိုအစာကျွေးပြီးချော့မွေးထားတာခင်ဗျားတို့ဘာလဲတော့ဇက်ချိုးတတ်သွားမှာကြည်ကကြည်ခန္ဓာခင်ဗျားတို့ဘုကုဆရာတော်ပြောရဟဲ့ခန္ဓာခင်ခန္ဓာကိုသူတော်ကောင်းနေခင်နေသေးခြင်းလို့သာမှတ်တော်တယ်ဆရာတော်ကြီးကဘုကုဆရာတော်ကြီးအမေ့ရှိတယ်ဘာလဲတော့ခန္ဓာခင်ဘာလဲတော့သေခြင်းလို့သာမှတ်တယ်ခင်ရမှာမဟုတ်ခန်းရမှာဟဲ့ဒါနပြုပါတော်လားဆိုမွဲပါဆိုလို့လည်းကဲကြည်တော့ကြည်စားတိလာဆောင်မှာဆိုတော့လေဘာဖြစ်လို့ယောဂါရှိလို့တဲ့ဗိုက်စာမှာဆိုးလို့တဲ့အမလေးစေတောင်းအောင်မှာအကြောင်းတွေပြလိုက်တာမှာစုံလို့စီလို့ဆောက်လိုက်ပါလားမလို့ကြီးခရတော့တေချာပြန်တွေးကြီးတရားအထုတ်ပါလားဆိုညောင်းမှာဆိုးလို့တဲ့ခြေမှာဆိုးလို့ကိုက်မှာဆိုးလို့ခဲမှာဆိုးလို့တဲ့ gain ခရတော့ကြီးခဲလိုက်တာမှာတနေ့ကခရတော့ထမင်းဘယ်နဲ့ထက်ကျွေးလဲကြီး gain ခရတော့ဘလောက်များခရတော့ခန္ဓာခင်တယ်လေဘလောက်ချစ်တယ်လေဆိုတာကြည့်ကိုကျွေးတဲ့တနေ့ကိုလေတယောက်တယောက်ကိုတနေ့တနေ့ကို9000နဲ့တွက်လိုက်ကိုခန္ဓာကျွေးတဲ့ပတ်စံကိုတွက်ကြည့်တဲ့အခုချိန်အသက်အရွယ်တန်းကြီးပတ်စံဘလောက်ကုန်နေပြီလဲကြည့်သားဘလောက်ကျွေးကျွေးဘလောက်ပြူးစုပြူးစုဘယ်ဝဆဝို့ဝို့ဘယ်အတန်စာတွေနဲ့ဆင်းဆင်းကျွေးချိုးမနှက်တဲ့ခန္ဓာစောင့်ရှောက်ချိုးမနှက်တဲ့ခန္ဓာနောက်ဆုံးသေးတာတောင်းမှတော်ပြီကွာမင်းကျွေးတာလဲငါမစားတော့ဘူးမင်းပြူးစုတာမလေတော့ဘူးဆိုအခောင်းထဲဝင်သွားရောကဲကြည့်သားခင်ဗျားတို့ကြည့်
တရားရစရာတွေကြီးပဲခင်ဗျားတို့ခင်ဗျားကိုယ့်အကူသာစဉ်းစားလှုပ်တယ်လားမလှုပ်တယ်ဘူးလားဆိုကိုယ့်အကူသာတွေးတော့တွေးကြိုးမနှက်တဲ့ခန္ဓာစောင့်ရှောက်ကြိုးမနှက်တဲ့ခန္ဓာသူ့ကိုလည်းအချိန်လေးပေးရတယ်သူ့လည်းချော့ထားရတယ်ပုံဝေးသလိုမွေးထားတဲ့ဂျားတွေကဖြစ်လိုက်တဲ့ယောဂတောလိုက်ရတဲ့စီကံကုလိုက်ရတဲ့ဆရာဝန်တောက်လိုက်ရတဲ့စီကုံလိုက်ရတဲ့ပတ်စံနဲ့ခင်ဗျားတို့ကြည့်တော့လောကကြီးခင်ဗျားတို့နေတယ်ခင်ဗျားတို့ဒီဘဝချုပ်သွားလို့ကိုယ့်ဘဝပြန်ဒီအေးရောမလုံနဲ့ဒီအေးတာပဲမလုံနဲ့နောက်ဘဝလာအောင်မပူအောင်ပါ။ခင်နောက်ဘဝရောက်ပြီနောက်ဘဝရောက်တော့ခင်ဗျားတို့ကလူပြန်ဖြစ်နေထားလာပေါင်းများကုသိုလ်တွေလုပ်လို့လူပြန်ဖြစ်တော့ဘာလို့ ਆ ပါအမေမွေးတဲ့နေအောင်ပါ။ကိုလာကျော်ဆယ်လောက်အောက်ကမစင်ဘုံကြီးအဘွားအန်ဖတ်ကြီးခေါင်းပေါ်ကျွတ်နေ။ငါကြည်စမ်းတခါတည်းငရုတ်တိဖတ်တရောဗာရရောအန်ဖတ်တရားကခေါင်းပေါ်တင်လာ။အဲ့ဒါနဲ့နေပြီးတော့အဲ့ဒါတွေထွက်လာ။အဲထွက်လာတော့လည်းခင်ဗျားတို့ကကြည်ပလက်ကလေးဖရာတို့ကြည့်ဦးဝဲဦးဝဲနဲ့ပါဇက်ရှိရသားနဲ့မပြောနိုင်လက်ရှိရသားနဲ့ယူမစားနိုင်ခြေတော်ရှိရသားထမသွားနိုင်ကဲအဲ့ဒီဒုက္ခကြုံပါဒါရင်လားမေးမဟုတ်ဘူးအရွယ်ရောက်လာတော့ဘာလို့အောင်ပါလဲဘူဂျိုတက်အောင်ပါအဲကာကြီးကာကြီးရှာကလို့အောင်ပါကာကြီးအဲအဲ့ဒါကလည်းအရွယ်ရောက်လာတော့ခရီးတို့ကြောင်းတက်အဲ့ဒါကလည်းရတော့ခရီးတို့ကဘာဖြစ်လို့ကဲအရင်ဒုက္ခတွေကုန်မေ့အမှန်မလေးပြောတာကောင်းတယ်ကွာအဲပြောစရာကောင်းတာဆိုတယောက်တည်းနေတော့ဘာလို့ပြောစရာမကောင်းဘူးနှစ်ယောက်ပေါင်းအင်းတော်ရသားကျူဟာလှုပ်ခရီးတို့ကြိုက်တယ်လို့သာလှုပ်လို့တော့အဲ့ဒါခင်ဗျားတို့ကြည့်တော့နွားလိုကျွဲလိုဂျုံအောင်ပါကြည့်နေလဲမရှောင်မိုးရွာမရှောင်ခင်ဗျားတို့ဒီအခုကြည့်ခင်ဗျားတို့ဘာမရှောင်လို့ကဲကျောင်းငယ်ငယ်လေးတွေကြည့်အလွတ်လွတ်လာတာကြည့်နေဘူးလဲမရှောင်မိုးရွာလဲမရှောင်တေတော်တွေမှာတိရစ္ဆာန်တွေကြည့်ဘာမရှောင်လို့ကဲကဲကြည့်နွားတွေမှာလေကြည့်တော့တော့တောသားတွေဆိုတော့ဒါကြော့ပြတာပါကဲကြည့်စက်ကဲဒီနွားတွေပေါ်မှာကဲတဘိုးတင်ပေးလိုက်တော့ကဲဖိသားကြီးရုပ်သူချော့ပြီးတော့လဲယုံတာပဲငကန်နဲ့ရိုက်တော့လဲယုံရတော့တာပဲကြည့်အဲ့အရှင်မအရှင်တော့ရှင်တော့ဆိုဘာလို့ရတော့အဲကျော့ပတ်တက်ပြီးတော့လဲချော့လဲလက်ပြေးရတာပဲမမဲနေလဲပြေးရတာပဲအိမ်ပူတယ်ကွာနားကြီးတယ်သွားအောင်ပါပဲဆိုသွားရတာဗျာကတုံတိုက်တိုက်ပြားကြိုက်ကြိုက်လောက်ရတာခင်ဗျားတို့ကြည်အခုဒုက္ခနောင်လဲဒုက္ခနောင်လဲဒုက္ခခင်ဗျားတို့ကြည်ကိုယ့်အကိုသာတွေးကြည်ဘာဖြစ်ခြင်းလဲကိုယ့်အကိုသာတွေးတော့ခင်ဗျားတို့လူဖြစ်ခြင်းလားနတ်ဖြစ်ခြင်းလားဗျာမာဖြစ်ခြင်းလားကိုယ့်အကိုတွေးကြည်ကြိုက်ဘာဖြစ်ခြင်းတော့ကိုယ့်အကိုသာတွေးတခါကြီးတွေတခါမကြီးတွေကဲဘာဖြစ်ချင်တော့ကကိုယ့်ကိုယ်သာစဉ်းစားတော့လူဖြစ်တဲ့လူဒုက္ခဗါတဲ့တော့လူရဲ့လူဖြစ်လူဒုက္ခနတ်ဖြစ်နတ်ဒုက္ခဗြဟ္မာဖြစ်ဗြဟ္မာဒုက္ခ30ဘုံထဲမှာပြန်ကြည့်တိတိကျကျပြောရင်26ဘုံသောတာဝါဒ5ဘုံခဏထားဘုံအဲအဲ့ဒီမှာခင်ဗျားတို့ကျေတော့ကျင်လေခဲ့ရတဲ့ပတ္တဝါတွေဒီဘုံထဲမှာနေခင်ဗျားတို့နေတော့ဗါရီစုဝေးထားလဲလို့မြေဒုက္ခတုံဒုက္ခကဲဒုက္ခဂူတောင်ကြီးတောကဒုံတောကခဲတောကဂိုတောင်ကြီးထဲမှာနှိမ့်မြို့ပြီးတော့ခင်ဗျားတို့ကျေတို့နေကြရပြီတဲ့ကဲခင်ဗျားတို့နေကြစားတယုံယုံတယုံယုံနဲ့ခင်ဗျားတို့ကြီးယုံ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 နဲ့ပြဲ့ပြဲ့တဲ့ပဲကုန်ရတာဗျာမျက်လုံးအောက်ကနေပျောက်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 ကုန်ရတာဒါကခုချိန်ထိတန်ဝေကမရတော့ပြီးပြီခင်ဗျားတို့ကျေတို့တန်ဝေဇနဥဒ္ဒဟနာလို့ခေါ်တယ်တန်ဝေကဆိုတာထိတ်လန့်ရတယ်တန်ဝေကမှာပါတရားမရှာနဲ့ဗါတယ်တော့တဝေကမပါပဲနဲ့တော့ခင်ဗျားတို့ကျစ်တို့လုပ်နေတဲ့လုပ်ငန်းကတော့ဗါတယ်တော့မဟုတ်ဆရာတော်ဘုရားကြီးပြောနေလူကြီးညိုညိုချင်းကြီးညိုညိုလုပ်နေလောက်ကတော့မင်းတို့ရဖို့မလွယ်ဘူးလေဆရာတော်ကြီးကကြည့်ဟောရမင်းတို့ဘုရားကြီးကမရင်ရဘူးကွာလေခင်ဗျားတို့ကျစ်တို့ဘုရားပြန်ငါပြီဘာငါသေးဘာဖြစ်မလဲကွက်ကူတာမေးကြည့်ဖြေးနိုင်လားဖယ်သွားမလဲရေးရလားတေကောတေချာသလားမှန်းကြည်ကြိုက်ရှိသလားမရှိဘူးဒီလုံမလုပ်ထားရဲ့ဝိပဿနာလုပ်ကိုပြောတာကြည်မရေရသေးလဲမသေးကြမှန်းခြေကြိုက်ကလည်းမရှိတွေ့မိတရားတွေ့ဆွေးမိဆွေရဆွေကန္နာသစ်ပင်ဒီကနေတဲ့သူကဒီကဝေးတဲ့သူမသိမချခဲတော့ကျစ်တို့ကကြီးငါမရှိရကြီးကောင်ဘလို့နေမလဲငယ်မောင်ဘလို့နေမလဲအမလေးကိုကိုငတ်ပြီးနေပဲမောင်တယောက်မှမရှိခဲကိုကိုကိုဖားလဲတော့ခဲခင်ရစစ်သားကြီးကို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 ယ့်အကိုတွေးပါခင်ရတို့တရားအဝေးကြီးမဟုတ်ဘူးတွေးခင်ရတို့ကစိတ်မချတာပါသူတို့ကမရှိလေကောင်းလေပါပဲခင်ရတို့ကအဲ့ဒါပဲတွေးပါခင်ဗျားတို့တွေးစဉ်းစားမနေနဲ့ဘာမှလုပ်မနေနဲ့ကိုလုပ်ကိုလုပ်မှကိုရမှာဝိပဿနာလုပ်ဆိုတာလုပ်ကြ။ဘာဖြစ်လို့လူဘဝမှာပဲအပတ္တယလုပ်လို့ရလို့မလို့ပြောနေရတာ။လူဘဝမှာဗာနဲ့တော့အပတ္တယမလုပ်နိုင်တဲ့လို့လုပ်နိုင်တဲ့အချိန်ကြီးသူတော်ကောင်းတွေမလုပ်နိုင်တော့မှအရိယဘုလေးပါလုံးမှာဗာတဲ့တော့အချိန်လေးပေးပြီးတော့အထုတ်မယ်ဆိုရင်သူတော်ကောင်းတွေမရနိုင်ဘူးလား။အခွင့်အရေးကြီးမထူးလား။မလုပ်လို့သာမရတာမကျင့်လို့သာမဖြစ်တာပါဒါကြောင့်တရားအားမထုတ်တဲ့အချိန်ရှိလားမရှိဘူးလားမင်းကြည်စမ်းကိုယ့်ကို
ကရှိလားမရှိဘူးလားဖယားကကဲဖယားဟောတာပြီးသားတရားဘယ်ကျင်းအထုတ်အောင်ပါလဲလို့မေးတဲ့ကကြတော့ကဲနေရာတိုင်းအထုတ်လို့နောက်ပိုင်းဖယားဘလောက်ဟောလဲဆိုကဲတွိုင်လက်ဝင်တဲ့အချိန်ထိတော့တရားမှတ်လို့ရတယ်လို့ဖယားဟောပြီးပြီကျန်တာတော့ခင်ဗျားတို့စဉ်းစားမနေတော့နဲ့ကဲကဲခင်ဗျားစဉ်းစားတာတရားဘယ်ကျင်းအထုတ်ဘယ်နေရာအထုတ်အောင်ပါလဲဆိုတာကကြည်မလုလို့တာပါမလုလို့ပါဘာလဲတော့မလုလို့ဘာဖြစ်တာလဲအဲမရသေးတာပါအဲမရတာလဲဘာဖြစ်လို့လို့မလုသေးလို့ပါဘာလဲသူတော်ကောင်းတွေမစတဲ့နာမစမိအောင်တတိဆောင်တဲ့ရှင်လူကြီးတွေကစတဲ့နာကြစာလဲစ၍လုံးလာကုကအရယူပါဘာကုရပါလုံးလာကုလုံးလာဝရိယလေးစိုက်ထုတ်လိုက်ဝိပဿနာဘာပဲလို့တော့လုံးလာဝရိယပဲစိုက်အဲ့ဒီလုံးလာဝရိယသာစိုက်လို့ရခင်ဗျားတို့ gain ခင်ဗျားတို့လူတိုင်းလှုပ်တဲ့မလှုပ်တဲ့လူတိုင်းရှုတဲ့မရှုတဲ့အာထုတ်တဲ့အာထုတ်တဲ့နော်ဘာဖြစ်လို့လဲလို့လူဘဝမှာအပတရားလှုပ်လို့အချိန်ကဲ net ဖြစ်သွားကြည့် net ဆိုရင်ဘာတော့ဘာလှုပ်နေကြလဲကြည့်ပျော်ဝဲစားထွက်နေတာကြည့်စမ်းခင်ဗျားတို့ခင်ဗျားတို့ကြည့်ခင်ဗျားတို့ကကြည့်ဟိုမှာတော့ပျော်စရာလေးကြည့်ပဲဒီမှာထမင်းလည်းချက်ရသေးတယ်ဟိုကချက်စရာမလိုတော့ခိုင်းထမင်းချက်စရာလိုလားမလိုတော့ဟိုမှာမလိုတော့ဒီမှာတော့ချက်ထမင်းချက်ရင်တရားမှတ်ပေါ့ဗျာကျတော့လေးနဲ့တရားအတိလေးနဲ့လှုပ်ပေါ့မလှုပ်ချင်ပြောတာပါခုမှကိုသီးလည်းမလီးမထောင်းတော့ဘူးကျတော့လည်းမလီးရတော့ဘူးခိုင်ခင်ဗျားတို့ကြည်တမဲဟိုလည်းချက်စရာမလိုတော့ဘူးဒီမှာကျတော့လှုပ်ရင်းရဲ့အဲ့ဒီအခြေတရားဘာလဲတရားနဲ့တွဲထားဘာတွဲထားတော့တရားနဲ့တွဲပြီးတော့လှုပ်ရင်းရနိုင်မရနိုင်ရနိုင်တယ်ဒါကြောင့်ဒကာကြီးတွေဒကာမကြီးတွေစဉ်းစားပါတဲ့ဘုန်းကြီးတို့ကဘာဖြစ်စေခြင်းလဲဆိုရင်တရားသိစေခြင်းလားတရားခင်ဗျားတို့မဖြစ်မနေကိုလို့ဘာလဲတော့မဖြစ်မနေကိုဘာလို့ရပါလဲရှုပါလူတိုင်းရှုလို့ရလို့ဘာလဲတော့လူတော့ရှုလို့မရဘူးလားရလားဖခင်ခွဲထားလားဟဲ့အမျိုးသားကြီးသားပဲရှုဝေးအမျိုးသမီးမရှုနဲ့ဆိုတာရလားမရဘူးအဲ့လိုခွဲမထားဘူးခွဲမထားဘူးလို့အကုန်လို့လူတိုင်းအမျိုးသားရဲ့ပြည့်သူအမျိုးသမီးကအငယ်တဲ့မျိုးသမီးတွေဖြစ်လို့ဘုရားအမထုံနေမဟုတ်ဘူးမရှိဘူးဘုရားအဲမျိုးသမီးဖြစ်မျိုးသားဖြစ်ခလေးဖြစ်လူကြီးဖြစ်ဖြစ်ဘာလို့လို့အထုံခွေးတော့အထုံလို့မရဘူးဘာလဲဆိုအင်္ဂါမစုံလို့နွားအထုံလို့မရဘူးဘာဖြစ်လို့အဲရပ်ပြစ်ချင်ပါတဲ့ရှိနေလို့မရေသားတရားထိုင်လို့မရဘူးဘာဖြစ်လို့တော့ရပ်ပြစ်ချင်တယ်အဲ့ဒီတည်းရောက်သွားရင်ဒီခွင့်ရေးမရှိတော့လို့ပြောနေတာကဲတရားကြီးဖြစ်သွားရင်ဘာလို့လို့မရတော့ဘူးတရားထိုင်လို့ရသေးလားတရားထုံလို့ရသေးလားရှုံးပြီးခိုင်ရှုံးပြီးခိုင်မင်းလိုရှုံတော့မလုခဲ့လို့အဲ့တရေဘယ်ရလာလဲလူဘွားလာခဲ့တာလူဘွားသားနဲ့ဘာလုထားရတာနဲ့အာထုခွင့်ရှိရတာနဲ့အချိန်နေရှိရတာနဲ့ဘာလုနေတော့ရောင်တိရောင်တောင်နဲ့ဘာလို့အမောင်တောင်မမြောင်မမသိအပြောကိုလက်သေးမွေးအပြောကိုရှားဟိုအကြောင်းပြဒီအကြောင်းပြနဲ့ဘာဖြစ်လို့မအားဘူးလို့ပြောလုချင်တာတွေလုပြောချင်တာတွေပြောလူတွေကပုထုဇဉ်ကဘာရှားတော့အပြောရှားတာကြံဖန်ပြောတာကိုင်းကြည့်မပြောတဲ့နေ့တနေ့မှမရှိဘူးဟဲ့ဘာလို့တော့အပြောရှားနေတာကလိုက်ကြည့်တရားဘာနေတယ်တော့ကြပြောလိုက်ပြန်တော့ကြဘာနေတယ်အဲ့ဒီနေမဟုတ်တော့လေကိုယ့်အကူလှုပ်တယ်ကိုယ့်အဆလှုပ်တာပဲခင်ဗျားတို့ကြည့်ကကြည့်ခင်ဗျားတို့တွေးကြည့်ခင်ဗျားတို့ကတွေးကြည့်ပုထုဇဉ်ခင်ဗျားတို့ကအပြောပဲကြိုက်တာကြားတာမကြိုက်ဘူးတရားပဲတရားကြတော့ခင်ဗျားတို့ဘာလို့တီစားနဲ့တို့တယ်လို့တရားတီစားနဲ့တို့တော့ဘလို့နေတော့ငါကွာကိုတွေးတော့တခါကြီးတွေတခါမကြီးတွေကဒါဆိုဘုန်းကြီးကပြောချင်ပါတယ်လူတိုင်းပါတဲ့တော့ရှုတဲ့တယ်ဒီအခုဝတ္တနာလို့လှုပ်ပါအထုတ်လိုက်ကြစမ်းပါချုမှတ်လိုက်ကြစမ်းပါဒီသာသနာနဲ့တွေ့တော့ရတာမရတာခဏထားအောင်အထုတ်ပါဟုတ်တယ်မလားအထုတ်ပါလားအထုတ်ရင်ခင်ဗျားတို့အနည်းဆုံးတော့ကုသိုလ်တော့ရနေတာဒီလူကဒါဆိုရင်လူတိုင်းရှုပါဝိပဿနာလူတိုင်းရှုတဲ့နယ်ဝိပဿနာလို့ရှုကြတော့မယ်ဆိုရင်တခြားရှုရမှာလားခန္ဓာရှုရမှာလားခန္ဓာရှုရမှာရုပ်ပြန်ကြည့်တော့လည်းရုပ်တရားကြီးကဘာဖြစ်နေတာတော့ဖောက်ပြန်နေတာတဲ့ဝိပဿနာအထုတ်တယ်အထုတ်တယ်ဆိုတော့ဘသူရုပ်နာကိုဘသူရှုခိုင်းတာတော့ကိုရုပ်နာကိုရှုခိုင်းတာဒါကြောင့်ယုတ်ကမ္မထာနာကမ္မထာအကျယ်ရှိလိုက်တော့ယုတ်ကဘာလဲတော့ကာယ ानु ဘသနာဟိုနာကိုရှုတဲ့အခါကျတော့ဘာဖြစ်သွားတော့ကောနာကျတော့ဟုတ်တတိပဒဟောဘက3ပါပေါ့လေ4ပါပြန်ချက်အများကြီးဒီရုပ်ပြန်ရှုတော့လေရုပ်က28ပါအားခင်ဗျားတို့စာရှိရှိသလိုလှည့်လို့ရတယ်ခင်ကြည်ရုပ်ရှုရုပ်ကိုရှုပြန်တော့လေဖောက်ပြန်တာတွေဖောက်ပြန်တာတွေဖောက်ပြန်တာမှန်သမျှကိုဘာလို့သိ
ယုတ်လို့သိဘာလို့သိလို့ပေါ်ပြနေတဲ့ယုတ်တရားကြီးဟာဖြည်းဖြည်းပြနေတယ်လို့သိနန္တရားရာအယုံညွတ်တဲ့ခိုက်တဲ့သဘောတရားကိုနာလို့ခေါ်တဲ့ဝေဒနာတွေခံစားချက်တွေမရှိဘူးလားခံစားချက်တွေပေါ်လာရင်ခံစားချက်နောက်လိုက်ရမှာလားခံစားချက်ကိုရှုရမှာလားခံစားချက်ပေါ်လာရင်နာလို့သိအဲ့ဒီနာခံစားချက်ကလေးတွေဟာဖြည်းဖြည်းပြနေတယ်လို့မြင်အောင်ကြည့်တခါဒီလိုရှုခိုင်းတာရှုစရာအများကြီးလားနှစ်ခုတည်းလားယုံတဲ့နာယုံတဲ့နာဘာနဲ့ပါရှိယုတ်ကမထနာကမထဒါရှိတာပဲဒါရှိနေဆရာတော်ဘုရားကြီးကဘာပေါ်ပေါ်ယုတ်တွေတန်နေမခွင့်နိုင်နေတဲ့ဘာပေါ်ပေါ်ပေါ်တိုင်းသိနေပေါ်တိုင်းသိနေပေါ်တိုင်းသိနေသိလာတဲ့ပေါ်တိုင်းသိပေါ်လာတဲ့တရားတွေရှိမရှိအကဲခတ်အကဲခတ်အကဲခတ်ဆရာတော်ကြီးကတော့နားလဲစေချင်လို့ပြောတာတကယ်တော့သိရမှာပေါ်ယုတ်ဒါယုတ်ဒါနာဒါဘာလဲတော့ခန္ဓာဒါဘာလဲတော့ပြည့်ညက်ဒါပရမတ်ပေါ်ချက်ချက်တယ်လို့ပေါ်ဆရာတော်ကြီးကတော့နားလဲစေချင်လို့ဘလို့မရှိတော့ဘာပေါ်ပေါ်ပေါ်တိုင်းပေါ်တိုင်းသိချက်ချင်းပေါ်ချက်ချင်းသိရှိမရှိအကဲခတ်ပေါ်တိုင်းပေါ်တိုင်းသိရှိမရှိခဲ့ကြတဲ့ကပေါ်လာတဲ့တရားတွေကဖြစ်ပြီးပြတ်နေတယ်ဖြစ်ပြီးပြတ်နေတယ်တရားလေးတွေကမရှိဘဲနဲ့ပြတ်တာလားပေါ်ပြီးမှပြတ်ရတာလားအဲဟုတ်တော့အဘဝတ္ထေနအိဆန်စာနယ်လဲကြိုက်တယ်ဗျအဲ့ဒါလေးရှုမှတ်ပွားများနှလုံးသွင်းတဲ့အခါဒီနောက်ပိုင်းပါတဲ့ယုတ်နံနာမရူပပရိစ္ဆေဒနဲ့ဒီယုတ်ဒီနံတရားအကြောင်းကြောင့်ဖြစ်တယ်ဩအကြောင်းကိုသိသိသွားအကြောင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးဓမ္မတွေကိုသုံးသပ်သွားပြီးသမတနာဉာဏ်သုံးသပ်ပြီးအိဆာဒုက္ခအနတ္တသုံးသပ်နေတာဗျအထုတ်နေတဲ့ခင်ဗျားတို့စိတ်ကလေးတွေရင့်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 လာတာအထုတ်ပါများလာတော့အထုတ်လေဘုရားအမထုတ်လို့ကတော့ဘယ်လဲမှာတော့ခင်ဗျားတို့အထုတ်တဲ့ရောက်လွတ်လပ်ရေးပြီဆိုတော့လွတ်လပ်တဲ့စိတ်ဆိုတော့ဘာနဲ့နေမှလွတ်လပ်တာတော့တရားတဲ့နေတဲ့နေရာစိတ်ကတတိရှိတဲ့စိတ်ကလွတ်လပ်တဲ့စိတ်ပဲအေးချမ်းပြီလေဘာအောင်ဖွဲ့မှမရှိတော့ဘူးတရားနဲ့နေတော့လွတ်လပ်တဲ့စိတ်ကဒါပဲအဲ့လိုနေနိုင်အောင်ဘာလို့ကမှကြိုးစားပွားများအထုတ်တော်မူကြပါလို့တိုက်တွန်းရင်းနဲ့ပါဒုခေါ်တော်ကြအောင်စုဗျာ